မလေးတိုင်းဒေသကြီးဇမဲသိမြို့ဝါရုရက်ွက်ရှိမြို့ပညာတက္ကသိုလ်ဇမဲသိပွင့်နေသမေခမ်းမနိုင်နိုဝင်ဘာ21ရက်နေ့နေ့9နိုင်ခွဲက2022ခုနှစ်တက္ကသိုလ်ဝန်ထမ်းအောင်မြင်ကမြို့ပညာတက္ကသိုလ်ဇမဲသိကျောင်းဝင်ခွင့်ရကျောင်းသားကျောင်းသူများမောင်မဲတက်လွေကျူစုဝဲအခမ်းအနားကိုကျင်းပပြုလုပ်ကြောင်းသိရပါတယ်ခန္ဓာမှာသိပ္ပံနဲ့နိပညာဝဉ္ကြီးဌာနနိပညာတက္ကသိုလ်ရမဲသိကျောင်းအုပ်ဆရာကြီးဒုတိယပမကောက်ချုပ်ဒေါက်တာမြတ်သူကမောင်မဲတစ်လွေကျိုးစိုးနှုတ်ခွန်းဆက်စကားနှင့်အင်ဂျင်နီယာအတက်မွေးဝမ်းကြောင်းပညာရတစ်ခုဖြစ်ပြီးစနစ်တကျသင်ယူကြစေရည်ကျောင်းသားကျောင်းသူများမူရည်စေဝါအန္တရာယ်တားဆီးကာကွယ်ရေးပူးပေါင်းပါဝင်ကအမျိုးသားရေးတာဝန်တရားအဖြစ်ထိန်သိမ်းဆောက်ချောက်ကြစီတက္ကသိုလ်မှချမှတ်သည့်ကျောင်းသားကျောင်းသူများလိုက်နာရမည့်စည်းကမ်းချက်များအဆောင်နေစည်းကမ်းများကိုရှင်းလင်းပြောကြပြီးဘာသာရပ်အလိုက်တင်ကြားမည်ဆရာဆရာမများနှင့်မိတ်ဆက်ကအခက်အခဲများရှိပါကဌာနမှုထံသတင်းပို့ရီအင်ဂျင်နီယာဘွဲ့ရသည့်အထိကြိုးစားတင်ယူကြစီရန်ဆွေးနွေးပြောကြကစာတင်ဆောင်လက်တွေ့ကံအစရှိသည့်သူကိုပရိုဂျက်တာဖြင့်ရှင်းလင်းပြောကြားပြီးစာတင်ကမ်းများအတွင်ကွင်းစင်းလက်တွေ့ပြတတ်ခဲ့ကြောင်းသိရပါတယ်ဤပညာတက္ကသိုလ်ရမဲသိန်းကျောင်းဝင်ခွင့်ရကျောင်းသားကျောင်းသူများပထမနှစ်မှနောက်ဆုံးနှစ်ထိဘာသာရပ်အလိုက်သင်ခန်းစာများကိုငုံဝင်ပါ21ရက်မှစ၍အေးချမ်းစွာတင်ကြားလျက်ရှိကြောင်းသိရပါတယ်ပထမနေ့တက်ရောက်မဲ့ကျောင်းသားတူကလည်းယခုလိုပြောကြားထားပါတယ်ဟုတ်ဒီချိန်မှာဒုတိယပါမခါကြောင့်လည်းဌာနမှုများဆရာဆရာမများနဲ့ကျောင်းသားကျောင်းပထမနေ့တက်ရောက်မဲ့ကျောင်းသားကျောင်းသူတွေအားလုံးကိုကျွန်တော်ပထမဥပ္ပါနှုတ်ခွန်းဖတ်တာပါတယ်ဒီနေ့မှာကျွန်တော်တို့ပထမနေ့တက်ရောက်လာတဲ့ကျောင်းသားကျောင်းသူတွေအားလုံးကိုမောင်မဲတက်နေကြွယ်ဝဲအနေနဲ့ဒီနေ့ဆက်ပြပေးတဲ့အတွက်အားလုံးကိုလည်းကျေးဇူးတင်ရှိပါခင်ဗျကျွန်တော်ဟာတက္ကသိုလ်ဝင်တဲ့ family boy ကိုဟင်းခုပိုင်းထပ်တန်းကြောင်းနေခုနှစ်ပတ်မာယာ215နဲ့အောင်မြင်လာတဲ့ကျောင်းသားလေးဖြစ်ပါတယ်ကျွန်တော်အမှတ်ပေါင်း414မှတ်ရရှိပါတယ်ဒီနေ့ပညာတက္ကသိုလ်ရမဲသိန်းကိုတက်ရောက်ခွင့်ရတဲ့အတွက်လည်းဟုတ်ရန်ခုံယူမိပါတယ်ကျွန်တော်တစ်ချိန်မှာအနာဂတ်အတွက်တထောင်တနေရာကနေပါဝင်ထမ်းဖောင်းနိုင်မယ်ဆိုတဲ့ယုံကြည်ချက်နဲ့အတူအခုဒီရမဲသိန်းနေ့ပညာတက္ကသိုလ်မှာတက္ကသိုလ်ကချမှတ်ထားတဲ့ significant တွေကိုလိုက်နာရင်းနဲ့အကောင်းဆုံးဖောင်းရွက်သွားပါမယ်လို့ပြောကြရင်လည်းအားလုံးကိုနှုတ်ခွန်းဖတ်တာပါပါခင်ဗျပရမနေ့တက်ရောက်မဲ့ကျောင်းသူတူကလည်းယခုလိုပြောကြပါတယ်။ကျောင်းလာကြသောဒုတိယပမခကျောင်းရဲ့ဌာနမှုများပထမနှစ်ကျောင်းသားကျောင်းသူများအားလုံးမင်္ဂလာပါရှင်။ကျမတို့ကိုအခုလိုမျိုးပထမနှစ်ကျောင်းသားကျောင်းသူများအတွက်မောင်မဲတက်လင်ကျိုးကျိုးပွဲပြုလုပ်ပေးတဲ့အတွက်ဌာနဒုတိယပမခကျောင်းရဲ့ဌာနမှုများအထူးဝင်ကျေးဇူးတင်ရှိပါရှင်။ကျမတို့ပညာဗဏ္ဍာရေးကိုပိုင်အထက်တန်းကျောင်းမှခုနှစ်မဲ့နာပါမ126အမှတ်ပေါင်း412နဲ့ဖြည့်စွန်အောင်မြင်ထားသော Maturity Tournament ဖြစ်ပါရှင်။ကျမတို့ကျမဒီညီပညာတက္ကသိုလ်တက်ရောက်ရတဲ့အတွက်လည်းအလုံးမင်းဝမ်းမြောက်ဝမ်းသာဖြစ်မိပါရှင်။ကျမကမြန်မာကိုကဘာတည်အောင်လို့ကျမရဲ့စွမ်းရည်တွေနဲ့ဖော်ထုတ်ပေးသွားပါမယ်ရှင်။အားလုံးကျေးဇူးတင်ပါရှင်။ဒီသတင်းကိုရမဲသိန်းခရိုင်ပြန်ဆက်ဓာတ်ပုံကျွမ်းကျင်နှင့်ဇော်ဝင်းအောင်မှပြပို့ပါရစေ။